ပုတ်ဆောင်ချက်နဲ့ပတ်သက်၍သင်တို့ကိုအဘယ်သူများမစစ်ကြောမစီရင်စေနည်းလို့ရှင်းရှင်းလင်းလင်းဖော်ပြထားပါတယ်။အချို့သောဥပုံနည်းများကိုလက်ဝါကတိုင်မှာရိုင်းနေထားတယ်ဆိုတာမှန်ပင်မဲ့လေ။ဤကျမ်းပါရဲ့အတိတ်ပင်မှာကျွန်တော်နားလည်ပွေးရန်အတွက်အလုံးမပြီးရည်ကြည်ပါတယ်။ဥပုံနည်းလို့ပြောသောအခါမှာအလောက်ခသိန်ကနေပြီးတော့မှရက်ဆဲလိုက်တာ။မောင်မောင်လို့ရှင်လည်းအနာယူခြင်းတို့အတိတ်ပင်ရပါတယ်။အပစင်တတမနှစ်ဥပုံနှစ်အပြင်နှစ်စဉ်ကြတဲ့ဥပုံနှစ်ခုနှစ်ရက်လည်းရှိပါသေးတယ်။ဥပြရာကြံခဲ23အငယ်6ကနေခုနှစ်မှာအစေးမဲ့မုတ်ကိုစားရတဲ့ပထမနှစ်၌ဓမ္မစီဝေခြင်းအာဇုမပွဲရှိပါတယ်။ဥပြရာကြံခဲ23ငယ်6ငယ်ခုနှစ်မှာ၎င်းလား15ရက်နေ့၌သာရဖျားဘူးအာဇုမပွဲကိုခံရကြမည်။ခုနှစ်ရက်ပတ်လုံးအစေးမဲ့မုတ်ကိုစားရကြမည်။ပထမနှစ်၌ဓမ္မစီဝေခြင်းကိုပြုရမည်။လောကီအလုံးကိုအလုံးရ။နောက်ထပ်ဥပြရာကြံခဲ23ငယ်8မှာပတမနေ့၌တစေမဲ့မုတ်ကိုစားရတဲ့ခုနှစ်ရက်မြောက်မှာကြာရောက်သောဥပုပ်ဓမ္မစီဝေခြင်းဘုပြရာကြံခဲ23အငယ်8ခုနှစ်ရက်ပတ်လုံးသာရဖျားအားမီးဖြင့်ပူဇော်တကာကိုပြုရမည်ပတမနေ့၌လည်းဓမ္မစီဝေခြင်းကိုပြုရမည်လောကီအလုတ်ကိုမလုံရဟုမိတ်တော်မူ